ဟုတ်ကဲ့ဆရာသာဗျာဒီရပဲကောက်ရစီကပဲလို့ဒီလိုစီဒီဟောတာလည်းဆိုတော့သောဘောလူပါအတုလာသောဘပါယာသောဘောလူပါအတုလာသောဘပါယာသာသနာတော်ခန်းကျုံခိုက်ခွင့်ဆိုင်ရေးတိုင်မြေလာစွာယခုခါကမတမာမျိုးဝါဒဆိုးတွေဖြတ်ချိုးဝရချင်းတာပေါ့မိမိလျော်လျော်ပေါ်ပေါ်တန်တန်မနေကြပါနဲ့ တော်တွေ့လို့မြောက်တွေ့လို့မတွေ့မတော်မြင်မော်ရွေသာတန်လျာတဲ့မျက်နှာကတနာပါပဖြတ်ကြည့်နိုင်မှငုတ်မိသေးတဲ့တဲ့နဲ့ဖြားရောက်ဖြစ်ရလေတော့တည်းငုတ်လည်းပဲထီရောက်ငုတ်တဲ့တဲ့လည်းဖြားသည့်နော်ငုတ်မိသေးတဲ့တဲ့နဲ့ဖြားရောက်အဲ့ဒါမှဂျူစာအထုတ်မစဲနေပါရောက်တဲ့ဂျူစာမယ်